ခင်ဗျားရဲ့ဆရာမတွေတူရယ်မနက်ခင်းစင်းစာဆင်းကနေကြိုဆိုပါရယ်ဒီကနေ့နိုဝင်ဘာလ7ရက်နေ့သတင်းစာမှာပါရှိတဲ့သတင်းလေးတွေကမှကောင်းလို့ရကြတဲ့ရှင်တွေကိုထုတ်လုပ်တင်ဆက်ပေးသွားမှာပဲဖြစ်ပါရယ်အခုပထမအကြောင်းအစုံတဲ့ပုံလေးနဲ့တက္ကသိုလ်ဒီဂရီကောလိပ်နဲ့ကောလိပ်ပထမနှစ်အတန်းတွေကိုပေါမောက်ခရိုင်လုံးဝမတင်ကြဘူးညွှန်ကြားထားရယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါရယ်တက္ကသိုလ်ဒီဂရီကောလိပ်နဲ့ကောလိပ်တရရဲ့ပထမနှစ်အတန်းတွေကိုပေါမောက်ခရိုင်နဲ့တာဝန်ထမ်းဆောင်နေသူများလုံးဝမတင်ကြဘူး ပြည်ညာရေးဝန်ကြီးဌာနဝန်ကြီးများယုံရဲ့ညွှန်ကြားချက်အရအဆင့်မြင့်ပညာဦးစီးဌာနကနိုဝင်ဘာလတရနေ့ရက်စွဲနဲ့ညွှန်ကြားထားပါဗါတင်ကြားရေးတာဝန်ခွဲရအမှာဗတ်မလိုက်ပဲပွင့်လင်းမြင်သာသားနဲ့အထူးပြုဘာသာရပ်နယ်ပယ်နဲ့အနှီးဆက်ဆောင်ရွက်ရန်ပအောင်ခရာလူတာဝန်ထမ်းဆောင်နေသူများဟာပထမနေ့တင်နဲ့လုံးဝမတင်ကြရန်ဂုံဒုတမဟာရန်များကိုပအောင်ခါတွဲပတ်ပအောင်ခါနဲ့ဝိုင်းရင်ကတိကနာကသာတင်ကြားတင်ုံခြင်းနဲ့စန်းကြီးကျက်ခြင်းတို့ကိုဆောင်ရွက်ရန်အဆင့်မြင့်ပညာဦးစီးဌာနကတက်ကတော့ဒီဂရီကောလိပ်ကောလိပ်များသို့ညွှန်ကြားထားပါသည် တက္ကသိုလ်တီဂရီကောလိပ်ကောလိပ်များရဲ့တင်ကြားရေးတာဝန်ခွဲရမှာပုံမှန်အဖြစ်ပထမနှစ်တင်တန်းများအတွက်လှုပ်သက်ရင်းီးပြသရုပ်ပြလက်ထောက်ကတိက္ခနဲ့ကတိက္ခများကိုသာတင်ကြားရေးတာဝန်ပေးလိရှိကြောင်းတက္ကသိုလ်ပါမောက္ခတက္ကူကတော့ပြောပါဗျ။ပါမောက္ခတွေဟာကျူရှင်ဖွင့်လို့ရရွေးချယ်တဲ့ပထမနှစ်တင်တန်းချို့မှာအတန်းယူသင်ကြားခြင်းများရှိနေခြင်းကြောင့်အခုလိုညွှန်းကြားချက်ထုတ်ခြင်းဖြစ်ကြောင်းလည်းတက္ကသိုလ်ဆရာဆရာမအချို့ကပြောပါဗျ။ရှင်ဟာတက္ကသိုလ်ပထမနှစ်တင်တန်းများရှိကျောင်းသားကျောင်းသူများဘာသာရပ်လိုက်အခြေခံသဘောတရားများသိရှိပိုင်းနိုင်စေရန်ရည်ရွယ်က တင် जा ရဲ့အတွေ့အကြုံရင်းချက်တဲ့ပမောက်ခများကိုရင်တင် जा ပြေးလေးရှိတော့လဲလက်ရှိမှာတော့ကျူရှင်ဖွင့်လိုခြင်းညပမောက်ခများကိုရင်ပထမနေ့အတန်းယူနေခြင်းများဖြစ်ပေါ်ကြောင်းလည်းသိရပါဗါရှင်။နောက်ထပ်ဒီပုံအနည်းငယ်။ young မျိုးရင်း၁7မြို့နယ်မှာဆန္နာပြပွဲမပြုရက်ပေါ်ဒီကြုတ်မှတ်များပါဝင်တက်ကြွလှုပ်ရှားသူတွေကကန့်ကွက်ခဲ့တယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ young တိုင်း၁7မြို့နယ်အတွင်းငိမ့်ညံ့စွာဆူဝေးခြင်းနဲ့ငိမ့်ညံ့စွာဆီတန်းလှည့်လည်ဆန္နာပြခြင်းခွင့်မပြုရန်ကန့်ကွက်ရဲ့ပေါ်။ အမျိုးသားဒီမိုကရေစီဖွေးချုပ်ပါတီတိုင်းလွတ်တော်ကိုယ်စားလှယ်များနဲ့တက်ကြွလှုပ်ရှားသူများကဝေဖန်ကန့်ကွက်ခဲ့ပါတယ်။ဆန္ဒပြရတဲ့နေရာများကန့်သတ်ခြင်းပေါ်ထုတ်ပြန်ထားရှိတဲ့ဥပဒေရနိုင်ငံသားတွေရဲ့အခွင့်အရေးကိုတားဆီးခြင်းဖြစ်ကြောင်းအဲ့ဒီပုံကိုယ်တွေကပြောပါဗယ်။ကြောက်ကြားမျိုးနယ်မှာတော့မဟာဗန္ဓုလာပန်းရန်စုလေဖျားနဲ့မြို့တော်ခန်းမရှိတော့မှာမကြခဏလာရောက်ဆန္ဒပြလို့ရှိပါတယ်။ရန်ကုန်တိုင်းရေးစတက်မျိုးနယ်အတွင်းငိမ့်ညံ့စွာဆူဝေးခြင်းနဲ့ငိမ့်ညံ့စွာစီတန်းလှည့်လည်ဆန္ဒပြခြင်းများကန့်တပ်ပါကဆန့်ကျင်ကန့်ကွက်မှန်းဖြစ်ကြ။ ရန်ကုန်မြို့မှာကုံစင်းတောင်းကြာစီင်းနဲ့တရားပရိစုမှုရဲ့အကျိအချင်ဆန္ဒပြတောင်းဆိုခဲ့သူဒီမိုကရေစီဆင်ဆာပြလှုပ်ရှားမှုအင်အားစု MDC ရဲ့အဖွဲ့ကောင်ဆောင်ကိုထင်းကျော်ကပြောပါတယ်လယ်သမားကြီးအလုပ်သမားကြီးနဲ့ပတ်သက်ပြီးရန်ကုန်မြို့မြို့တော်ခန်းမရှေ့မှာအကျိအချင်ဆန္ဒပြတောင်းဆိုခဲ့သူဦးဝင်းချိုကကျွန်တော်တို့နိုင်ငံသားအခွင့်အရေးကိုစီကံဥပဒေနဲ့ကန့်တတာကိုလက်ခံပါတယ် ထာတ e ော့ရှိဖွားစည်းပုံအခြေခံမှာခွင့်ပြုထားပါရည်ရယ်နဲ့တစုံတယောက်ကြားမမဟုတ်တစုံတဖွဲကလှုပ်ခွင့်မရှိဘူးဆိုတာတော့ဖွားစည်းပုံအခြေခံဥပဒေကိုဂယူမဆိုင်ဘူးလို့ပြောရတာဖြစ်တယ်။ဒီမျိုးနယ်စတက်မျိုးနယ်မှာဆန္နာမပြနယ်ဆိုတာကတော့အာဏာကိုအတုံးချတာဖြစ်တယ်လို့သူကပြောပါတယ်။ကြောက်တတာဗဘေတန်းလတာပါဝင်ပြောောင်းတိုင်းစတက်မျိုးနယ်အတွင်းငြင်းချမ်းစွာဆွေးွေးခြင်းနဲ့ငြင်းချမ်းစွာစီတန်းလှည့်လေဆန္နာပြခြင်းများပြုလို့ရင်အတိပေးတင်ပြလာပါကခွင့်မပြုရယ်နဲ့ အစောပိုင်း၁၇မြို့နဲ့ဟာရန်ကုန်မြို့ရဲ့အကြီးအရေးပါတဲ့နေရာတွေနဲ့အများပြည်သူအသုံးပြုနေရတဲ့လမ်းမကြီးများရှိရပြီးအရေးကြီးပုံကိုခီးလန်းချောင်းစင်မှလည်းပေါဝင်နေရသောတားမြစ်ခြင်းဖြစ်သောဝင်းကြီးကျောက်ကိုစားရောင်တိုင်းလောင်ကျုံင်းနဲ့နဲဆက်အရာဝင်းကြီးဘုံမူကြီးအောင်ဆိုးမှုကလက်မှတ်ထိုးပြီးသက်ဆိုင်ရာမြို့နယ်ရဲတပ်ဖွဲ့များထံသို့နွေမလာခွင့်ရနှစ်ရက်ဆွဲတဲ့အကြောင်းကြားစာပို့ထားတာပဲဖြစ်ပါတယ်။ငိမ့်ညန်းစွာစူဝေခွင့်နဲ့ငိမ့်ညန်းစွာစီတန်းလှည့်လည်ခွင့်ပုံမှန်၁၉ရာစီတန်းလှည့်လည်ခြင်းမပြုမီ၄၈နာရီကြိုတင်၍ သက်ဆိုင်ရာရတဲ့ဘွဲတို့အကြောင်းကြားအာမှာဖြစ်ပါတယ်။အဲဒီစက်တမျိုးနဲ့တွင်ဆန်နှပြစူဝေးမှုကန့်သက်ခြင်းနဲ့ပတ်သက်ပြီးလက်ရှိအစိုးရဘော့တရားမှုရှိနိုင်မှာသလားလို့ဒီ쪽ဘဟိုအလုံးမှုဆောင်ကော်မတီတွင်မှုဖွင့်ဥဝင်ထိန်ရဲ့ဥညာဝင်ထန်းတဘောတာတောင်းခံရမှာတော့နှစ်ဦးစလုံးကမှတ်ချက်ပေးဖို့ညှင်းဆိုခဲ့တာပဲဖြစ်ပါရဲ့ရှင်။အခုနောက်ထပ်တဘောအနေနဲ့ဘင်္ဂလားခြေရောက်နေသူများပြောင်းလဲလက်ခံရေးတဘောတူညီချက်မူကြမ်းကိုဘင်္ဂလားခြေအစိုးရထံပြန်ပို့ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ ဘင်္ဂလားဒေ့ရှ်ရရှိနေသူများပြန်လည်လက်ခံရေးနဲ့ပတ်သက်တဲ့မြန်မာနိုင်ငံရဲ့သဘောတူညီချက်မူကြမ်းကိုဘင်္ဂလားဒေ့ရှ်အစိုးရထံပြန်ပို့ထားကြောင်းတမ္မာရုံးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဦးဇော်ထ희ကပြောပါရစေ။တွင်မာလာကိုရက်ကရန်ကုန်မြို့မှာရှိတဲ့အမျိုးသားပြန်လည်သင့်မြတ်ရေးနဲ့ငြိမ်းချမ်းရေးဘူဌာနမီဒီယာများနဲ့တွေ့ဆုံစင်မှာဦးဇော်ထ희ကအခုလိုပြောကြားခဲ့တာပါ။ပြန်လည်လက်ခံရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးမြန်မာအစိုးရကိုယ်စားလှယ်များပြီးခဲ့တဲ့လအတိုင်းကဘင်္ဂလားဒေ့ရှ်သို့တွားရောက်ပြီး ထိုင်းနိုင်ငံသဘောတူညီချက်ရရှိရေးဆွေးနွေးကြရာမှာဘင်္ဂလားဒေ့ရှ်ဘက်ကသူတို့ရဲ့သဘောတူညီချက်မူကြမ်းကိုမြေမပတ်တို့ပေးခဲ့တဲ့အဥော်အထီးကပြော်ပါပါတယ်။ဘင်္ဂလားဒေ့ရှ်ကပေးပို့လာတဲ့သဘောတူညီချက်မူကြမ်းပေါ်ပြည်ထဲရေးလာဝကနိုင်ငံသားရေးစားတဲ့အပအဝင်တက်ဆိုင်အောင်ဝင်းစည်းထမ်းတာများအစွန်းအထောက်အဝင်သူများရဲ့သဘောထားယာယူကပြန်လဲပြင်ဆင်ပြီးဘင်္ဂလားဒေ့ရှ်ဘက်ကတို့ပြန်လဲပေးပို့ခဲ့တဲ့အဥော်အထီးကရှင်ပြပါပါတယ်။ ထဏနိုင်ငံသဘောတူတဲ့ပြန်လည်ဆက်ဆံရေးသဘောတူညီချက်ဟာအခုလအတွင်မှာ Bengal State နိုင်ငံသားဝင်ကြီးမြန်မာနိုင်ငံတို့လာရောက်ဆွေးနွေးဖို့ဖိတ်ကြားထားရလို့လည်းသိရပါဗျ။ပြန်လည်လက်ခံရေးအစည်းအဝေးဆောင်ရွက်ရမှာတော့ Bengal State ရောက်ဟိနူဘာသာဝင်900ကျော်ပြန်လည်လက်ခံနိုင်ပြထမဥစ္စာကံလန်းထားတဲ့ဥစ္စာဌေးကပြောပါဗျ။အကြမ်းဖက်နေမောင်းနှော်တွေသားမှာ August လအတွင်ကဖြစ်ပွားခဲ့တဲ့အစမ်းဖက်တိုက်ခတ်မှုဖြစ်စဉ်များနဲ့ပတ်သက်ပြီးခြေခိုင်းဘက်မှနေထိုင်တဲ့ Bengalie အများပြ Bengal State တို့ထွက်ပြေးတိန့်ဆောင်ရမှာပြန်လည်လက်ခံရေးနိုင်ငံညှိနှိုင်းနေခြင်းဖြစ်ပါဗျ။ ဘင်္ဂလားဒေ့ရှ်နိုင်ငံသို့ထွက်ပြေးသွားတဲ့ဘင်္ဂလေဒီကိုပြန်လဲလက်ခံမှုအတွက်လက်ခံရရှိကန်တုံးခုတိစောင်းမယ်လို့ CID ကအဖွယ်ဝင်မှုဆောင်ကိုကျော်ဝင်းသူကပြောပါဗျ။ပြန်လဲလက်ခံရရှိကန်တုံးခုတိစောင်းမယ်နေရာတွေကတော့မောင်းတော်မျိုးနဲ့ငခုရကြေးရတောင်မျိုးလဝဲမျိုးနဲ့ခမောင်းစိမ့်မျိုးရဲဘော်ကြချောင်းနီးအိုးထင်းရွာတို့ဖြစ်ပါတယ်။ မောင်နှောခရိုင်အတွက်အထွေထွေအုပ်ချုပ်မှုဦးတည်တနာစီဝေးခမ်းမှာနိုဝင်ဘာလ၈ရက်နေ့ကပြုလုပ်တဲ့မောင်နှောခရိုင်လုံးကျုံရေးတရားဥပဒေစုမွေနဲ့ဒေသဖွံ့ဖြိုးရေးဆိုင်ရာလုပ်ငန်းညှိနှိုင်းစည်းဝေးမှာတော့ဥကြဝန်သူကတင်ပြခဲ့တာဖြစ်ပါတယ်။ဒုတိယဥစားအေးအနေနဲ့ငါခုရဂျီရွာမှာတော့ကျိုဆွေစင်နာတီဆာရေးလုပ်ငန်းဖြစ်ပြီးတတိယဥစားအေးအနေနဲ့အိုးထင်းရွာမှာတော့နေရင်184လုံဆောက်လုံမှာပဲဖြစ်ပါတယ်ရှင်။အခုနောက်ဆုံးပုံအနေနဲ့ညူးတယ်လီမြို့မှာလေတူးညဉ့်ညမ်းမှုအရေးပေါ်အခြေအနေစင်ညာထားတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ အေနီယာနိုင်ငံမျိုးရောညူဒေလီမှာတတာပရီနေကတောရံမြောင်နေဖြင့်အဆိတ်ရှိမျိုးမှအုတ်ဆိုင်နေပြီး၄တို့အရေးသေးဟာတနင်္လာနေ့ကြာတိုင်းပုံမှုဆွေးရနေစဉ်၄တို့ညဉ့်ညမူကာကွယ်အရေးပေါ်အခြေအနေတည်းရဲ့ကျင်ညာကထရက်ကားများဝင်ရမှုနဲ့ဆောက်လုပ်ရေးလုပ်ငန်းများလေပတ်မှုတို့ကိုတားမြစ်ခဲ့ရပါတယ်ညူဒေလီမျိုးတို့ဝိုင်းမှရှိရဲ့စိုက်ပြွေးရနေမိများမှာတရားမဝင်ကောက်ပင်မိရှုမှုများမျိုးရင်းရှိရင်းများမှာကာမနာအောက်ဆိုဒ်ထုတ်လွှင့်မှုများနဲ့ဆောက်လုပ်ရေးလုပ်ငန်းမှာထွက်တဲ့ဖုန်မှုန့်များကြောင့်အရေးတ டன ဖြစ်ပေါ်ခဲ့ပြီးနှင်းစင်ဖြစ်ပေါ်လို့ရှိပါတယ် ဆလတ်ဖြစ်ပေါ်နေတဲ့အခြေအနေများကြောင့်အဲ့ဒီပြည်ထနာဟာရခုနှစ်မှာပုံမိုးဆိုးလာရလို့မိုးလေဝသအရာရှိတွေကပြောပါရယ်။လေရူတွင်အမုံပါမှုဆိုင်ရာအအနေကင်းသောအစဉ်ကို90%သတ်မှတ်ထားစဉ်အမေရိကန်တန့်ဦးရဲ့လေရူတိုင်နာမိုးရနိုဝင်ဘာလ5ရက်နေ့မနက်စင်တိုင်းကတော့608ရှိညဉ့်နန်းမိုးမြန်မာကြောင့်တွေ့ရှိရပါရယ်။အဲ့ဒီမတိုင်မီတနင်္လာကတော့967တာရှိခဲ့ပါရယ်။ ဒေဝရမှာပါဝင်တဲ့အမုံတွေကအဆောက်အအုံသယ်ဆောင်တဲ့ဝင်ရောက်ကနှလုံးရောကလိ ệp ဖြက်ခြင်းအဆောက်ကင်စားတဲ့အသက်ရှူလမ်းကြောင်းရောဂါများဖြစ်ပေါ်နိုင်ပါတယ်။နှင်းဆင်းဖြစ်ပေါ်နေတဲ့အဲ့ဒီပြဿနာကိုဖြေရှင်းရင်းဆောင်ရရန်ပြက်ကွက်မှုကြောင့်အန္တရာယ်ပိုင်းတွေကတော့ဝေဖန်ခံနေရပါတယ်။စီးပွားရေးလုပ်ငန်းသုံးထရခါများတို့မရှိမဖြစ်ပစ္စည်းများပို့ဖို့မှုကလွယ်ပြီးမြို့ရဲတို့ဝင်ရောက်ခွင့်မပြုပဲဆောက်လုပ်ရေးလုပ်ငန်းများရက်ဆိုင်ကပြည်သူတို့ပို့ဆောင်မှုစနစ်ကိုအနှောင့်အယှက်ကကားပါကင်ကြီးလေးစားသည့်တိုးမြင့်ထားတယ်လို့လည်းသိရပါပါတယ်ရှင်။ 7day tv ရဲ့မနက်ခင်းစင်စာစီစဉ်ကိုကြည့်ရှုအားပေးကြရတဲ့အတွက်ကျေးဇူးထူထောင်နေရှိပါတယ်။ 7day tv ရဲ့နောက်ဆုံးရဇိုင်းတွေကိုတော့ညခွန်တိုင်းမှာတင်ဆက်မဲ့ 7pm news စီစဉ်မှာဆောင်းမြော်ချပြပေးထားဖို့အတွက်တိုက်တွန်းလိုက်ပါတယ်အစ်မရှင်မောမှာ